ကယားပြည်နယ်ဒီမော့ဆိုမြို့နယ်ဒေါတမကြီးကြီးရွာဟာပြီးခဲ့တဲ့2015ခုနှစ်မှာလျှက်စစ်မီးရရှိမယ်လို့ဆိုကအစိုးရကငွေထည့်ဝင်ခဲ့ပေမဲ့လည်းအခုနဲ့2016ဇွန်လအထိမီးမရရှိသေးဘူးလို့ဒေသခံတွေကပြောပါတယ်ဒေါတမကြီးကြီးရွာမှာဒီမော့ဆိုမြို့နယ်မိုင်20ခန့်ကွာဝေးပြီးအပြည့်အခက်ရဆက်ရေးလက်မှတ်မထိုးမီကစစ်လက်ကြောင်းကြတဲ့ကြီးရွာတွေဖြစ်ပါတယ်အခုအခါအိမ်ထောင်စု362စုလူဦးရေ1000ကျော်ရှိပြီးတောင်နှန်းတွေကြားတည်ရှိကဆက်သွယ်ရေးခက်ခဲတဲ့ကြေးရွာလည်းဖြစ်ပါတယ်။ဦးသိန်းစင်အစိုးရလက်ထက်မှာလျှက်စစ်မီးရရှိရန်ငွေပေးခဲ့ပြီးမှအခုအချိန်ထိမီးမရရှိတဲ့အပေါ်ကိုတော့ကြေးရွာရဲ့ရွာဦးဖုံးတော်ကြီးကျောင်းကဆရာတော်ကအခုလိုပဲမိန့်ကြားခဲ့ပါတယ်။နှစ်တည်းကကြံ့ခိုင်ရေးအစိုးရလက်ထက်ပေါ့။ကြံ့ခိုင်ရေးအစိုးရလက်ထက်ကနေပြီးတော့မှသူကပြီးခဲ့နှစ်ပေါ့နော်။ဒီ2015ပေါ့သူရမယ်လို့သူပြောထားတယ်ပေါ့။2015ထဲမှာသူတို့ပေးမယ်ရမယ်အဲ့လိုမျိုးပြောပြီးတော့မှတရွာဆို300လို့မျိုးထည့်ခိုင်းတယ်ပေါ့။တရရောက်300ဆိုပြီးခဲ့တဲ့2015ရရမယ်ဆိုပြီးတော့မှအခုချိန်ထိသူမရဘူးပေါ့ဆိုချင်တော့ရှင်းပြတင့်တယ်လျှက်စစ်ကအမှန်တကယ်ဆိုရင်တော့ဂျီရလျှက်စစ်ပါဒါမဲ့ဝင်ကြီးတွေလူကြီးတွေလက်ထဲဗဇက်ထဲရောက်သွားလို့ရှိလို့ရှိရင်ငွေရလျှက်စစ်ဖြစ်သွားတယ်ပေါ့နော်မိမရရှိသေးတဲ့အတွက်ဆိုလာပြားတွေနဲ့ဖျောင်းနိုင်မီတွေကိုအသုံးပြုနေရပေမဲ့လုံလောက်မှုမရှိတာချက်ပြုတ်ရမှာထင်းကိုသာသုံးနေရသေးတယ်လို့သိရပါဗါအရင်အစိုးရလက်ထက်မှာစစ်ဘေးတင့်ဒေသတွေစစ်ဆောင်ရွာတွေဘလူးချောင်းရေရလျက်စစ်စီမံကိန်းအနည်းရှိကြေးရွာများအားလျက်စစ်မီးရရှိရန်ဦးစားပေးဆောင်ရွက်ပေးမယ်လို့ဆိုပေမဲ့စစ်လမ်းကြောင်းကျခဲ့တာကြောင့်စစ်ဘေးတင်းခဲ့ပြီးအခုထိမီးမရရှိသေးဘူးလို့ဒေသခံတွေကပြောပါတယ်။ရှီကယာရွာတိုင်းနေထိုင်ကြတဲ့ဒီကြေးရွာမှာခီးသွွားဧည့်သည်တွေလာရောက်လည်လာလည်ပတ်ကြပြီးပြီးခဲ့တဲ့နှစ်နွေရာသီမှာတော့နိုင်ငံခြားသားခီးသွွားတွေပါလာရောက်လည်လာခဲ့တာတွေရှိခဲ့တယ်လို့ကြေးရွာဥက္ကဋ္ဌကပြောပါတယ်။